ဖြေတိုက်ရင်တော့ဘလို့အတန်တွေထွက်လာနိုင်လဲဆိုတာကျွန်တော်ရှင်နေကနေကြိုသိနေပါတယ်အဖြေမှန်လေးတိုက်ပါမယ်ခင်ဗျာအဖြေမှန်ကတော့ C အနာဂံပဲဖြစ်ပါတယ်သူဒီသူတော်ညာလေးသူက360မှာရန်နာထားတဲ့အတွက်360သာစခူးနိုင်မှာဖြစ်ပါတယ်ခင်ဗျာကွန်ယူပါရယ် congratulations ပါခင်ဗျာတကယ်လို့တတိကိုသာစွန်ပြီးဖြေခဲ့မယ်ဆိုရင်ဒါလေး320ရမှာနော်ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလိုအင်ဆန္ဒမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေကဲဒီကနေ့မှာတော့25ရက်5လ2023မကြာသေးခင်ကပေါ့အုတ်တွင်းမြို့မှာကျင်းပတဲ့မြန်မာနိုင်ငံလုံးဆိုင်ရာတသမအကြိမ်မြောက်သုဒ္ဓဆုံးလင်းဗုဒ္ဓဝင်ဖြည့်ဆူပူဇော်ပွဲမှာပထမဆုရရှိသွားတဲ့မောင်ဆိုးသူဒ္ဓထွန်းအဲ့ဒီမောင်ဆိုးသူဒ္ဓထွန်းအတွက်ဦးစင်တို့တွေဝမ်းမြောက်ဝမ်းသာဖြစ်ကြပြီးတော့တာဓုခေါ်ဖို့အတွက်ရယ်သူဖြည့်တဲ့အဖြည့်တွေကိုဦးစင်တို့တွေကြည်သောအာဖြင့်လေ့လာသောအာဖြင့်ဘာသာရေးဘုသူတများဒါတိုးပွားစီဖို့ရန်အတွက်ဦးစင်တို့ဓမ္မချစ်ခင်သူတော်စင်တို့တွေဝမ်းမြောက်ဝမ်းသာနဲ့ဓာတုခေါ်ဖို့အတွက်နဲ့ဘာသာရေးဘုသူတများတိုးပွားစီဖို့အတွက်မောင်ဆိုးသူဒ္ဓထွန်းဖြည့်ဆူခဲ့တဲ့သူဒ္ဓဆုံးနှင့်ဗုဒ္ဓဝင်ဖြည့်ဆူပူဇော်ပွဲရုပ်တံဖိုင်လေးကိုဦးဇင်းနဲ့အတူကြည့်ပြီးတော့ဒါဝမ်းမြောက်ဝမ်းသာတာဓုခေါ်ကြရအောင်ဝမ်းမြောက်ဝမ်းသာတာဓုခေါ်တယ်လို့ပဲဒီဗုဒ္ဓဝင်အမေးဖြေလေးတွေကိုကြည့်ပြီးတော့ဦးဇင်းတို့တွေဘာသာရေးပုတ္တတများရယူကြရအောင်ဒါဆုရသွားတဲ့ပထမဆုရသွားတဲ့မောင်ဆိုးသူဒ္ဓထွန်းပါပဲဒါ360ရသွားတာ။မဆူယူနေတဲ့ပုံ။ဆူယူနေတဲ့ပုံပြပါပဲ။မေကွန်အားလုံး90ရှိမှာ။အမြင့်ဆုံးဒီ320။နံပါတ်6ဒီ360။နံပါတ်5ဒီ330။နံပါတ်4သည်15သိန်းနံပါတ်3သည်7သိန်းနံပါတ်2သည်4သိန်းနံပါတ်1သည်2သိန်းအခု2သိန်းတန်မေကွန်စပြီးတော့မေ့ပေးမယ်ပထမနံပါတ်1က2သိန်းနံပါတ်2က4သိန်းနံပါတ်3က7သိန်းနံပါတ4က15သိန်းနံပါတ5က330နံပါတ6က360နံပါတ9က320ဒါမေကွန်ခုနှစ်ခုစလုံးဖြည့်ဆို့နိုင်တယ်ဆိုလို့ရှိရင်320ရမှာဖြစ်ပါတယ်။ဦးဇင်းတို့တွေကြည့်ကြည့်အောင်နော်မေကွန်မေးပါပြီ။ခမဲတော်တောတနာမင်းကြီးပြိဋိဘံစန္ဒနာမူတိအချိန်မြတ်စွာဘုရားရှင်ဝါဆိုတရင်သုံးနေခဲ့သည့်မဟာဟွန်တော်သည်မြည်သည့်ပြီမတော်အဟုတ်ဖြစ်ပါသည်အေတောထိပ်ပြီဘီဝဒါလီပြီစီကပိလောပြီဒီပါရဏဒီပြီဘီဝဒါလီပြီပါဖေယဖြည့်စသူရဲ့အဖြေမှန်ကန်ပါတယ်ခင်ဗျာဝေတာလီပြည်ဖြစ်ပါတယ်မိုင်ကန်ပါတယ်စုချင်းငွေ2သိန်းစတင်ရရှိပါပြီခင်ဗျာနောက်ထပ်မေကွန်ကိုရှေ့ဆက်ပါလားဒါလေးရှေ့ဆက်ပါပါဒီမှာပြန်နောက်ထပ်မေကွန်တစ်ခုပြပေးထားပါမယ်
မပြခင်ဘုန်းကြီးညရင်ရုပ်ပေးမယ်နော်နားထောင်ပြီးတော့မဆုံးဖြတ်ပေါ့နံပါတ်1မေကွန်းမြတ်စွာဘုရားရှင်နဲ့တတ်တော်ရွယ်သူဖြစ်သောပတိနေတီကောသလမင်းကြီးဤစစ်တေနာပတိဗန္ဓုလစစ်သူကြီးကတော်မန်လိကာဤမွေးဖွားရဇာတိကိုတိကျစွာဖြေပါဆိုတဲ့မေကွန်းဖြစ်ပါတယ်ဆက်ပြီးတော့ဖြေမယ်ဆိုလို့ရှိရင်အဖြေလေးမျိုးပြမယ်ဆက်ပြီးတော့မဖြေဘူးဆိုလို့ရှိရင်တော့စစောကစုငွေ2သိန်းရရှိမယ်ဆက်ပြီးတော့ဖြေလို့အဖြေမှားလို့ရှိရင်စုငွေ2သိန်းမှာဆုံးရှုံးမယ်ဒါလေးဆက်ပြီးတော့ဖြေပါလားဟုတ်ကဲ့ဆက်ဖြေပါမယ်ဟုတ်ကဲ့ဆက်ဖြေပါမယ်ဗျာအဖြေလေးမျိုးပြပါA. Kodala Dain B. Radhajo B. C. Paranadi B. D. Kodinaron B. D. Kodinaron B. Bang Pheya Apheyman Piyata Bima Phipare Apheyman Garo D. Kodinaron B. Phipare Mangan Mare Kamiya Dutiya Asin Megon Atwa Sungwe4သိန်းရရှိပါပြီခင်ဗျာနောက်ထပ်တစ်ဆင့်မေကွန်းဆက်ပြီးတော့ဖြေဆိုမှာလားဒါလေးမေကွန်းကြည့်အောင်မယ်မေကွန်းပြပေးမယ်နော်ပြပါနော်မေကွန်းပြပေးမယ်ဒါမှဟိုကြည့်ရတာမစစ်ဖြစ်ဒါဖြေဆိုမယ်ဆိုလို့ရှိရင်မေကွန်းလေးကြည့်ပေးပါနော်ကပိလိုပြည်သည်မြည်သည့်တိုင်းအတွင်းတွင်တိရှိပါသည်ဆိုတော့မိကုန်းဆက်ပြီးတော့ဖြေမယ်ဆိုလို့ရှိရင်မှန်တဲ့ခါမှာ7သိန်းရမယ်မှားတော့လို့ရှိရင်တော့စစောက4သိန်းမှာဆုံးရှုံးမယ်မဖြေဘဲနားမယ်ဆိုလို့ရှိရင်တော့စစောက4သိန်းယူပြီးတော့တခါလေးဆုချပေးလိုက်မယ်ဆက်ပြီးတော့ကစားမလားတင်ညာမပဲနားမလားဆုံးဖြတ်ပြပါဆက်ဖြေပါမယ်ခင်ဗျာဆက်ပြေမယ်နော်။ဟုတ်ကဲ့ဆက်ပြေမယ်ဆိုလို့ရှိရင်တော့ multiple choice မေးခွန်းတွေပြပေးပါမယ်။ကပိလိုပြည်သည်မြည်သည့်တိုင်းအတွင်းတွင်တရှိသေးတယ်ဆိုတော့မေးခွန်းကို A တက္ကတိုင်း B ဘက်ကတိုင်း C မကတာတိုင်းနဲ့ D ကောသလတိုင်းစပြေလို့ရပါပြီ။ A တက္ကတိုင်းပါခင်ဗျာ။ရှစ်သိန်းနံမေကွန်းအတွက်အဖြေအေတက်ကတိုင်းလို့ဖြေဆိုသွားပါတယ်အဖြေလေးစစ်ပါမယ်ခင်ဗျာအေတက်ကတိုင်းမှန်ကန်ပါတယ်ခင်ဗျာစုငွေ7သိန်းရရှိပါပြီနောက်ထပ်မေကွန်းတစ်ခုပြပေးပါနောက်ထပ်မေကွန်းတစ်ခုကိုကြည့်ပေးပါဖြေဆိုမယ်ဆိုလို့ရှိရင်တော့ဆက်ဖြေဖို့ပဲနှိပ်ပေးပါမဖြေဆိုဘူးဆိုလို့ရှိရင်တော့ရှိရရရှိထားတဲ့စုငွေ7သိန်းနဲ့နာခွင့်ရှိမှာဖြစ်ပါတယ်မိကုံလေးမေးလို့ရပါပြီဖြေဆိုမှာလားခင်ဗျမိကုံလေးမေးလို့ရပါပြီ15သိန်းနဲ့မိကုံမြေသူဤရှောက်ထားချက်ကိုအကြောင်းပြု၍မြတ်စွာဘုရားရှင်သည်မိဘနှစ်ပါးခွင့်မပြုတဲ့သားကိုရှင်ယဟန်မပြုတ်ပေးရဟုသောဥပရေတော်ကြီးကိုပြည့်ညတ်တော်မူထားခဲ့ပါသည်ဆိုတဲ့မိကုံဖြစ်ပါတယ်ဆက်ပြီးတော့ဖြေမယ်ဆိုလို့ရှိရင်မှန်လို့ရှိရင်စုံွေ15သိန်းဖြစ်သွားပြီမဖြေဘဲနဲ့မသေးချာလို့မဖြေခြင်းဘူးဆိုလို့ရှိရင်လည်းဒီညမှာနားလို့ရပါတယ်စုံွေ7သိန်းကတော့တောင်းရှိသူတွေကချီးမြှင့်ပေးပါလိမ့်မယ်ဆက်ပြီးတော့ကစားမလားဒီညမှာနားမလားဆက်ဖြေပါမယ်ခင်ဗျာဆက်ဖြေမယ်နော်ဆက်ဖြေမယ်ဆိုလို့ရှိရင်နော်မိမဲ့ multiple choice မေးခွန်းတွေကိုပြပေးမှာဖြစ်ပါတယ်မိကုံများပြသပေးပါခင်ဗျာ15သိန်းနဲ့မိကုံအတွက်မိကုံနေပါ A ဘိမ်ပဒါရမင်းကြီး B ကောသလမင်းကြီး C တုတ်ဒေါတနာမင်းကြီး D တုပ်ပဗုဒ္ဓမင်းကြီး C တုတ်ဒေါတနာမင်းကြီးပါခင်ဗျာတလေးပြန်ပြောပေးပါ C တုတ်တော်ဒနာမင်းကြီးပါဖေ C တုတ်တော်ဒနာမင်းကြီးလို့ဖြေထားပါတယ်အဖြေစစ်ပါမယ်ခင်ဗျာ
C သုတ်တော်ဒနာမင်းကြီးဆိုရင်မှန်ကန်ပါတယ်ခင်ဗျာအခုလက်ရှိအချိန်ထိ15သိန်းရရှိနေပါပြီနောက်ထပ်မေကွန်းကြည်ပြီးလို့ရှိရင်တော့ကစားမလားနားမလားဆိုတာဒါလေးဆုံးဖြတ်ပိုင်권ရှိပါတယ်နားမယ်ဆိုရင်တော့အခုလက်ရှိရထားတဲ့15သိန်းနဲ့စုငွေကြီးမြင့်ပေးသွားမှာဖြစ်ပြီးတော့ဆက်ကစားမယ်ဆိုလို့ရှိရင်တော့မေကွန်းပြေဆိုအောင်ပါမယ်တကယ်လို့ပြေဆိုလို့မှားသွားရင်တော့ရှေ့ကရရှိထားတဲ့စုငွေပါဆုံးရှုံးမှာဖြစ်ပါတယ်နောက်ထပ်မေကွန်းကိုပြသပေးပါဦးခင်ဗျာ30တန်မေကွန်းဖြစ်ပါတယ်ပုံမမေးပေးပါဦးခင်ဗျာရဟန်းတော်များအနေနဲ့ဘုရားချမ်းမတ်တော်မူခဲ့သောဝိနည်းဒေသနာလိုက်နာခြင်းသုံးပွဲ28တွဲသိခါဘုတို့တွင်ကျွလွန်မိပါကပြန်လဲကုစား၍ရနိုင်သောသိခါဘုဘယ်နှဘုတ်ရှိသလဲဆိုရက်မေကွန်းဖြစ်ပါတယ်သိန်း30တန်မိကွန်းဆက်ပြီးတော့ဖြီလို့မှန်မယ်ဆိုလို့ရှိရင်စုငွေသိန်း30ကိုတက်ဆိုင်ရာတာဝန်ရှိသူတွေကချင်းပြပေးလိမ့်မယ်မှားလို့ရှိရင်တော့တားရမယ့်စုအလုံးဆုံးရှုံးမယ်ဆက်ပြီးတော့ဖြီမလားဒီနေရာမှာနားမလားဆုံးဖြတ်ပြပါဆက်ဖြီပါမယ်ဖေဆက်ဖြီမယ်ဆိုလို့ရှိရင်တော့မိကွန်းတွေကိုပြသပေးမှာဖြစ်ပါတယ်မိကွန်းများပြပေးပါဦးခင်ဗျာကျွလုံမိပါကပြန်လဲကုစား၍ရနိုင်သောသိခါဘုတ်တို့သည် A 200 B 210 C 220 D 223D 223ပါဖေဒီဆိုတော့ဒီ223ဖြစ်ပါတယ်အဖြေစစ်ပါမယ်ခင်ဗျာအဖြေမှန်ကတော့ဒီ223ဖြစ်ပါတယ်ခင်ဗျာ330ရဲ့မေကွန်းကိုကြော်လွှားနိုင်ခဲ့ပါပြီနောက်ထပ်တဆင့်တက်ပါတော့မယ်360မေကွန်းကိုပြသပေးပါမယ်။360မေကွန်းကိုရက်တက်မယ်ဆိုလို့ရှိရင်ရနာနိုင်ပြီးတော့စက္ကစားမယ်ဆိုရင်စက္ကစားနိုင်ပါတယ်။မေကွန်းပြသပေးပါအောင်ခင်ဗျာ။ရာဇဂျူပြင်းနဲ့ဝေသာလီပြည်ကြားအရှိန်အောင်ဖြတ်တန်းစီစဉ်သွားလျက်ရှိသောမြစ်ကြီးတစ်စင်းကိုရွေးချယ်ဖြည့်ဆို့ရမှာဖြစ်ပါတယ်။ဖြည့်ဆို့မယ်ဆိုလို့ရှိရင်ဘဲလေးနှိပ်ပေးပါ။ရက်တက်မယ်ဆိုရင်ပြောလို့ရပါတယ်ပြေဆိုမယ်နော်ဒါလေးပြေဆိုမယ်ဆိုလို့ရှိရင်တော့မေကွန်များမေးပါတော့မယ်ခင်ဗျာပြသပေးပါ A ကင်းကာ B ယမုန်နာ C စီရဝတီ D နေရင်ဇရာဖြစ်ပါတယ်ဖြေပါA ဂင်္ဂါပါဗျာဖြေဆိုသူက A ဂင်္ဂါလို့ဖြေဆိုထားပါတယ်ကျွန်တော်တို့အဖြေစစ်ပါတော့မယ်ခင်ဗျာအဖြေ A ဂင်္ဂါဖြစ်ပါတယ်ခင်ဗျာကောင်းယူပါတယ်360မေကွန်းအထိဖြေဆိုနိုင်တဲ့အတွက်ဝန်တာကိုယူမိပါတယ်နောက်ဆုံးသိန်း120မေကွန်းမေးပါမယ်ကျွန်တော်တို့နောက်ဆုံးအဆင့်ငွေချက်သိန်း120တန်မေကွန်းကိုဖြည့်ဆို့မလားမဖြည့်ဆို့ဘူးလား play or stay ကစားမလားနားမလားဆိုရဲမေကွန်းပြတာပေးဖို့တောင်းဆိုပါတယ်ခင်ဗျာ။ဘုံဘုံမေးပေးပါအောင်ခင်ဗျာ။ရှေ့အိမ်ဘက်ကိုမြင်ရလားသား။အိမ်ဘက်မြင်ရနော်။မြင်ရနော်အဲ့ဒီမှာပဲကြည့်မယ်နော်။
320သုဒ္ဓဆောင်ဘုရင်ဘိုးအဖွဲ့ကနေပြီးတော့စီစဉ်တဲ့အစီအစဉ်မှာခေါင်းကကြီးညာပေးတဲ့လူရှင်တွေအားလုံးကစုပေါင်းပြီးတော့ဓမ္မဒါနပညာသင်စရိတ်တက္ကသိုလ်စရိတ်ကာမိအောင်သူတန်းမယ်လို့ဘုန်းတော်ရှိကိုကြိုတင်ပြီးတော့စည်ရင်ပြထားတယ်။ဒါအတွက်တဆင့်ပဲရှိတော့တယ်မိကုံ။သိန်း60လက်ထဲမှာရပြီးသွားပြီ။အဲ့ဒီမိကုံကိုသာဆက်ပြေမလားဒီနေရာမှာနားမလားဆက်ပြေမှာဘုံဘုံတော့အပြေမှန်၄မျိုးပြမယ်မားလို့ရှိရင်တော့အဲ့ဒီအလူငွေတွေအားလုံးဘုံဘုံတို့ဘိုးဘွဲ့ကသိမ့်မယ်လာမယ့်နှစ်ပထမဆုရှင်အတွက်သိမ့်ပေါင်240ဖြစ်သွားမယ်အကေရတာဆက်မပြေဘဲနဲ့ဒီနေရာမှာရက်မယ်ဆိုလို့ရှိရင်သိမ့်60ဘိုးဖွဲ့ရနေပြီးတော့အတူရှင်နေနဲ့ညှိပြီးတော့စီမံပေးလိုက်မယ်။ကျန်တဲ့စုသည်ဘုန်းကြီးတို့ဘိုးဖွဲ့ရမသိမ်းပါဘူး။လာမယ့်နှစ်ပထမဆုရှင်အတွက်320 + 60ဆို380ဖြစ်သွားမယ်။80ကစားမလား။ဒီနေရာမှာနားမလားဆိုတာသားကိုယ်တိုင်ပဲတီးပြီးတော့ဆုံးဖြတ်ပေးပါ။နားလိုက်ပါမယ်ဖေ။နောက်တစ်ချိန်ထပ်ပြီးတော့တေချောင်းမေးပြပါမယ်။မိကုံးကသားကိုပြထားပြီးပြီးအဖြေလေးမျိုးလည်းပြီးရင်ပေးမှာ။ဖြေနိုင်မယ်လို့ကိုယ့်ကိုယုံကြည်လို့ရှိရင်အဆက်ဖြေရင်နှစ်ဆရ။အဖြေနိုင်ဘူးလို့စိတ်ကူးရှိတယ်ဆိုလို့ရှိရင်တော့နားလို့ရတယ်။ဒီတခါနောက်ဆုံးဘုံဘုံခွင့်ပြုပေးခြင်းဖြစ်တယ်။ဘဲတီးပြီးတော့ confirm လုပ်ပါ။ပဲတီးပြီးတော့ဒါရဲ့ဆုံးဖြတ်ချက်ကို confirm လုပ်ပေးပါတဲ့ဖြေမလားမဖြေဘူးလားပြောပေးပါတဲ့တေချာလေးစဉ်းစားလိုက်ပါအောင်အချိန်ရှိပါသေးတယ်ဒါလေးဟုတ်ကဲ့နားလိုက်ပါမယ်ခင်ဗျာမာဘုတ်ဝင်ချက်တို့ရှေ့ကိုဒီလောက်စင့်တိဖြစ်စိုးပူဇော်ပေးတာဘုံတို့ဘိုးဖွဲ့ကလည်းပဲဂုံယူတယ်ပြိတ္တတိအားလည်းအလုံးအားလည်းပဲဂုံယူတယ်အလူရှင်များကိုလည်းဘုံဘုံတို့ကမေတ္တာရက်ခံပါတယ်ဘုံဘုံတို့ကအလုံးစုံစူချလို့ရအောင်စီစဉ်ပေးတော်ညာလည်းပဲပြိုင်ဝဲဝင်ကိုယ်တိုင်ရဲ့အဆုံးဖြတ်ချက်သာအတည်ဖြစ်ပါတယ်မဖြေခြင်းနဲ့မိကုံးကိုလည်းအတင်းမေးလို့များသလိုဖြေခြင်းနဲ့မိကုံးကိုလည်းတားလို့မရပါဘူးဒါပေမဲ့အလုံးသောပြိတ္တတိကုသိုလ်ပို့ပြီးတော့ထူးအောင်ဘုသူတ္တရအောင်နားတော့နားပြီးသွားပြီနော်သိန်း60ဘိုးဖွဲ့ကသိန်း60ပေးဖို့ပြင်ထားပေးလိုက်ပါအလူရှင်တွေကိုလည်းပဲပြီးလို့ရှိရင်ကိုရင်ကိုကြစုချလို့ရအောင်စီစဉ်ပေးလိုက်ပါအဖြေလေးမျိုးလေးနမူနာဖြည့်ကြည့်မဖြည့်ကြည့်ညုံလားအဖြေလေးမျိုးပြပေးမယ်နမူနာဖြည့်ကြည့်ပေးပါတဲ့နံပါတ်1သောတာပန် B sorry A သောတာပန် B တဂရဂံ C အနာဂံနဲ့ဒီရဟန္တာတာဂေဝိမင်းသား6ဦးဥပါလိစတ္တာတေတို့ရှင်ယဟန်ပြုကြခြင်းတွင်သုဒ္ဓေါဒနာမင်းကြီးသည်လောကုတ္တရာတရားတို့အမြင့်ဆုံးဘယ်အဆင့်ထိရရှိပြီးဖြစ်ပါသနည်းတဲ့။ဒါနမူနာလေးမေကုံးတစ်ခုလောက်ဒါရပါတယ်ဖြည့်ကြည့်ပါလား။မှားတာမှန်တာမဆိုင်တော့ဘူးနော်။ကြိုပြောပြီးပြီနော်။ဒါ60ပိုင်ပြီးနေပြီ။သိကြပြီပြန်ပြီးယူ။သာသနာပဲဒါအသားရဲ့အဟုတုတာကိုထပ်ဆန်းတာပေါ့စီအနာကမှာဗျာပြောင်းအောင်မလားပြောင်းအောင်မလားတဲ့အဖြစ်မှန်မပြောင်းတော့ပါဗျာဒါပရိသတ်ဘုဟုတုတာရအောင်မနော်ဒါနော်ပရိသတ်ဘုဟုတုတာရအောင်ဘုံဘောမေးတာဖြစ်ပါတယ်ဒါဆိုလို့ရှင်ဘုံဗျာအဖြေတိုက်မလားဗျာဖြေတိုက်ပါမယ်။ပြိတ္တကအရင်မေးကြည့်ပါ။ပြိတ္တတွေအရင်မေးကြည့်ပါလေ။ပြိတ္တတွေသာဆိုလို့ရှိရင်ဆက်ဖြေမှာလားနားမှာလား။နားမှာတဲ့။တလေတန်နဲ့
တလေတန်နဲ့ဒါဆိုလို့ရှိရင်အဖြေရောဘာများဖြစ်နိုင်ပါလဲခင်ဗျာမသိဘူးတဲ့တချို့ကလက်တွေခါပြအဲ့လောက်မပွင့်လင်းပါနဲ့ရပါတယ်ကျွန်တော်လည်းမသိပါဘူးလို့တော်လိုက်တာနော်အဖြေတိုက်ရင်တော့ဘလို့အတန်တွေထွက်လာနိုင်လဲဆိုတာကျွန်တော်ရင်ထဲကနေကြိုသိနေပါတယ်အဖြေမှန်လေးတိုက်ပါမယ်ခင်ဗျာအဖြေမှန်ကတော့စီအနာခံပဲဖြစ်ပါတယ်တို့ဒီတို့တော်ညာလေသူက360မှာရန်နာထားတဲ့အတွက်360သာစခူးနိုင်မှာဖြစ်ပါတယ်ခင်ဗျာကွန်ယူပါရယ် congratulations ပါခင်ဗျာတကယ်လို့တတိကိုသာစွန်ပြီးဖြေခဲ့မယ်ဆိုရင်ဒါလေး320ရမှာနော်အလုံးသောဓမ္မချစ်ခင်သူတော်ရှင်များဝမ်းမြောက်ဝမ်းသာဖြစ်နိုင်ကြ၍ဝမ်းမြောက်ဝမ်းသာသာဓုခွန်နိုင်ကြ၍ဘာသာရေးဘူတုတ္တများလည်းပဲရရှိနိုင်ကြ၍ကိုယ်စိတ်နှင့်ပြကျမ်းမှချမ်းသာစွာနှင့်သာသနာအကျိုးကိုစတတ်တဲ့ဘုသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုဥတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။